လုံးပေါ်မှာကျေးဇူးတော်နဲ့ညီတို့ချင်းရှိပါစေ။အဖဖျားသခင်ကျွန်တော်တို့ရဲ့ဝင်ငါခြင်းနှုတ်ကပတ်တော်ခံယူခြင်းဟာသင်ရှင်သောဝိညာဉ်တော်အပြင်တည်လျက်တကိုးနှင့်ပြည့်စုံပါမိအကြောင်းအရှင်ယေရှုနာမ၌ဆုတောင်းပတနာတင်ပါတယ်။အာမင်။ Take it back. ဒီနေ့တည်းအသက်တာမှာပြန်လဲရယူရမယ့်အရာတွေရှိတယ်။စာတန်ရန်သူခိုးသွားတဲ့အရာတွေရဆုံးသွားခဲ့တဲ့အရာတွေဆုံးရှုံးသွားတဲ့အရာတွေရှိတယ်အဲ့ဒီအရာတွေကို let it be ထားလိုက်ပါတော့ငါနဲ့မထိုက်ဘူးဆိုပြီးတော့မှသဘောမထားပါနဲ့အဲ့ဒီအရာတွေအလုံးကိုသင်ပြန်လဲရယူဖို့အရှင်ယေရှုအလိုတော်ရှိတယ်အရှင်ယေရှုကပြောတယ်ငါရဲ့အသက်ကိုငါစွန့်နေပြီးတဲ့အခါမှာပြန်လေရယူရသောအခွင့်ဟာငါမှာရှိတယ်ခမဲတော်ဖခင်ဟာအဲ့ဒီအခွင့်ကိုငါကိုပေးတယ်ဟာလေလုယာ I have the power to take it back တခင်ရှိဝါသူ့ရဲ့အသက်ကိုဆုံးရှုံးသွားတယ်အပြစ်တရားဟာအရှင်ရှိကိုကားရီပေါ်မှာတတ်ပလိုက်ဒီနေ့ကျွန်တော်ဟာအရှင်ရှိကိုကားရီပေါ်မှာတည်စီခဲ့တယ်အရှင်ယေရှုရဲ့အင်မတန်မအဖိုးကြီးတဲ့သူ့ရဲ့အသက်ဆုံးရှုံးသွားခဲ့ပြီမဲ့အရှင်ယေရှုကသူ့ရဲ့အသက်ကို take it back ပြန်လည်ပြီးတော့မှသူရယူခဲ့တယ် I have the authority to take it back အရှင်ယေရှုဟာပြန်လည်ရယူစေသောအရှင်ဖြစ်ပါတယ်လူတိုင်းမှာဒဏ်ရာတွေရှိတယ်နှာချေမှုတွေရှိတယ်ဆုံးရှုံးမှုတွေရှိတယ်ခံစားချက်တွေရှိတယ်မမာတယ်တခိုးကတော့ခိုးဖို့တတ်ဖို့ပျက်စီးဖို့သူလာမယ်အရှင်ယေရှုကတော့အသက်လွတ်ယုံများမကအသက်နဲ့ပြည့်စုံစေဖို့သူလာတယ်လက်ကြတဲ့နေရာမှာထိုင်မချပါနဲ့စိတ်ပြည့်ချင်းကဘာမှာမနေထိုင်ပါနဲ့လက်ကြရေးသေးပြန်ထားလိုက်ပါဒါဟာဘဝပါပဲဒါဝိရဲ့အသက်တာမှာအနာကျင်ဆုံးအခြေအကဲခဲဆုံးအချိန်စိတ်တဲ့အကြဆုံးအချိန်ဟာသူ့ရဲ့မျိုးမိလောင်တိုက်သွင်းခံရတဲ့အချိန်ပဲဒါဝိဟာတနေ့တော့သူစဉ်းစားတယ်တနေ့ကျရင်ငါဟာရှိုးလူရဲ့လက်နဲ့တော့တည်တော့မင်းတနေ့မဟုတ်တနေ့တကွေးမဟုတ်တကွေးရှိုးလူလက်ချံနေတော့ငါတည်နေတယ်အဲ့ဒီကမှဒါဝိဟာအင်မတန်မှအရေးကြီးတဲ့ဆုံးဖြတ်ချက်တခုကိုသူချခဲ့တယ်။အဲ့ဒါကတော့ဣသေလနိုင်ငံတော်ကြီးကိုသူကြောခိုင်းတော်မူ။ဣသေလနိုင်ငံသူအင်မတန်မှချစ်တဲ့ဖျားသခင်ရဲ့ဂတိတော်မြေကိုသူကြောခိုင်းတော်မူ။သူပြောသွားမလဲ။ဂါသမြို့ကိုသူသွားမယ်။မြင်းကြီးကတော့အာခိတ်လို့ခေါ်တယ်။အဲ့ဒီမှာသူစီမှာ600 short man ဓာကန်စစ်သည်ရဲ့အယောက်6ဝါရှိတယ်။သူကိုယ်တိုင်လစ်ကျင်ထားပေးတဲ့ well train သူရဲ့နောက်လိုက်တပည့်တော်တွေအဲ့ဒီချောက်ရက်ကိုခေါ်ပြီးတော့မှဂါသာမျိုးအာခိတ်မြင်းကြီးစီမှာနိုင်ငံရေးသွားရောက်ခိုးလို့ refugee ဘာတွေ့ရလဲဒါဝိရဲ့နှလုံးသားဟာအင်မတန်မှကြေဝင်းနေထာဝရယန္တူဆိုတာမရှိဘူးထာဝရမိတ်ဆွေပဲရှိတယ်တကယ်တော့ဂါသာဟာသူတက်ခဲ့တဲ့စူပါဟီးရိုးဂေါလီယက်ရဲ့မျိုးဂါသာမျိုးမှာဂေါလီယက်လူတွေရှိတယ်ဂေါလီယက်ရဲ့ဆွေတွေမျိုးတွေရှိတယ်ဂေါလီယက်ကိုကြီးညိုလေးစားတဲ့သူတွေရှိမယ်ဒါပေမဲ့ဒါဝိအမြင်မကျင်းမြောင်းခင်ထာဝရယန္တူဆိုတော့မရှိဘူးထာဝရမေဆွေပဲရှိတယ်လူအဲ့ရင်ကိုယ့်ရဲ့ယန္တူဟာကိုယ့်ရဲ့ချစ်သူဖြစ်ရမယ်အာမင်ကိုယ့်ရံဘက်ဟာကိုယ့်ရဲ့မိဖက်ဖြစ်ရမယ်။ငါတို့နဲ့ဂိုင်းကနာမတူလို့ငါတို့နဲ့လူမျိုးမတူလို့ငါတို့နဲ့ဝါဒမတူလို့ဆိုပြီးလက်မတွဲဘဲနဲ့မနေပါနဲ့။လိုအပ်လာရင် flexible နော်ဖြစ်ဖို့လိုတယ်။ဒါဝိရလာတဲ့အခါမှာအာခိမင်းကြီးဟာအင်မတန်မှအာရနှစ်သက်တဲ့အတွေ့ဇီကလက်မျိုးကိုဒါဝိကိုအပိုင်စားပေးတယ်။စဉ်းစားကြည့်ပါဒါဝိယတခါမှအိမ်မရှိခဲ့ဘူးအဖေစီကထွက်လာတဲ့18နှစ်သားအရွယ်ကစပြီးတော့မှသူ့မှာအိမ်မရှိခဲ့တော့
fugitive ဝရံပြေးနေတဲ့သွာလာနေရတယ်နန်းတော်မှာနေတဲ့အခါမှာလည်းတခါမှစိတ်သက်သာရမရခဲ့ဘူးအခုတော့ကိုအိုးကိုအိမ်အဲ့ဒီမတိုင်ခင်မှာတော့ဥမင်းเนาะလှန်ကောင်းမှသူနေခဲ့ဘူးပါတယ်လူနေတဲ့အိမ်မျိုးတော့မဟုတ်ဘူးပေါ့သူအယောင်ဝန်တာလေသူအတွက်သာမကသူ့ရဲ့လုပ်ပေါ်ဆောင်ပဲသူ့ရဲ့တပည့်သားချင်းနေညီကိုတွေအတွက်လည်းနေစရာမျိုးလေးနဲ့အင်္ဂလိပ်ရှိတဲ့ကမှအယောင်ဝန်တာလေဒီနေ့တော့သူတို့အခိမင်းကြီးနဲ့စစ်ထွက်တိုက်တဲ့အခါမှာယောက်ျားသားတယောက်မှမရှိတဲ့ဇီကလန်မျိုးကိုအာမလဲလူတွေကလာပြီးတော့မှအလစ်မှဝင်တိုက်တယ် hijack အချမ်းပဲသမားတွေမျိုးကိုမီးလောင်တိုက်သွင်းလိုက်တဲ့အခါမှာဘာမှမချန်တော့ဒါဝိဒ်နဲ့သူ့လူတွေပြန်လာတဲ့အခါမှာမျိုးသည်မီးလောင်ပြီးတော့မှကုန်သွားပြီသားရီမယားရီတယောက်မှမရှိတော့ဘူးအလုံးကိုပြန်ပြီးဆွဲသွားပြီမောမောနဲ့ပြန်လာတာပိုပြီးမောသွားတယ်နောက်တပူပေါ်နှစ်ပူဆန့်သွားတယ်ဇီကလမျိုးမရှိတော့ဘူးအဲ့ဒီကမှချမ်းစကားဘာပြောလဲဒါဝိဟာငိုကြွေးတယ်ဒါဝိနဲ့တကွာသူ့ရဲ့လူတွေဟာငိုကြွေးတယ်ငါဝတ်အောင်ကိုလိုက်မယ်လို့ဒါဝိဒ်ကပြောတယ်မျက်ရည်တစ်စက်မှမကျန်အောင်သူငိုပလိုက်တယ်ဘောဆိုးတာကသူ့ရဲ့လူတွေဟာဒါဝိဒ်ကိုစိတ်ဆိုးလို့နော် David was greatly depressed because his men were talking of stoning him သူ့ကိုကြောက်ခဲနဲ့ပေါက်သက်ဖို့တီးပြောလာတယ်သူ့ရဲ့လူယုံတော်တွေကတောင်းမှသူ့ကိုပြန်ပြီးတော့မှ againstသူကိုဆန့်ကျင်လာတယ်အဲ့တလောက်ခက်ခဲတဲ့အခြေအနေဆိုတာမရှိတော့ဘူး All is lost အလုံးကုန်သွားပြီ Nothing left အခါတည်းမှာသင်ရဲ့အသက်တာမှာအဲ့လိုမျိုးအခြေအနေမျိုးတွေသင်ရင်ဆဲရောက်ရင်ဆိုင်ရမယ်တစ်သေးလုံးကိုရှာဖွေထားတဲ့အရာတွေစုဆောင်းထားတဲ့အရာတွေကိုတံပိုးထားတဲ့မိသားစုတွေအားလုံးရုတ်တရက်နောက်မဆက်ပဲနဲ့ကွယ်ပြောက်သွားတယ်မိလောင်သွားတယ်မျော်လင့်တဲ့အတိုင်းဖြစ်မလာဘူးကိုယ့်ရဲ့အိမ်မက်တီပြိုကွဲပျက်စီးသွားတယ်ဒါပေမဲ့ဒါဝိဒ်ပြိုလဲမသွားပါဘူးတကယ်တော့လူတယောက်နေနေဆိုရင်အဲ့ဒီအခြေအနေ society ကိုယ့်ကိုယ်သက်သေဖို့အကောင်းဆုံးအခြေမှာဒါပေမဲ့ကျမ်းစာကဘာပြောလဲ David found strength in the Lord ဒါဝိဒ်မူကားသခင်ဖခင်ကိုကိုးစားလျက်နေသေး၏ He still trusting in Jesus hallelujah nothing leftAll is lost, but you still have Jesus. Hallelujah. The more the pain may be, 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 the more the pain may be.သင်ရဲ့ပြဿနာဘလောက်ကြီးသလဲဆိုတာကိုပုံကြီးမချဲပါနဲ့သင်ရဲ့ဖခင်ဘလောက်ကြီးသလဲဆိုတာကိုပဲပုံကြီးချဲပါ Enlarge your Jesus ပြဿနာကိုပဟိုပြုတ်ပြီးတော့မှအဖြေမရှာပါနဲ့အရှင်ယေရှုကိုမျက်မှောက်ပြုပြီးတော့မှအောင်မြင်ခြင်းနဲ့ရှောက်လိုက်ရအောင်ဒါဝိဒ်ဟာဆုံးမချက်တစ်ခုကိုသူချလိုက်တယ် I will take it backထာဝရဘုရားကိုသူမေးတယ်မျက်ရည်ကျခြင်းကြေကွဲခြင်းဆုတောင်းခြင်းနဲ့ဘုရားသခင်ကိုမေးတယ်လိုက်ရင်မိနိုင်မလားဘုရားသခင်ကပြောတယ်လိုက်ပါဆက်ဆက်မိမယ်အဲ့ဒီနေ့ညမှာပဲယန်သူသိမ့်သွားတဲ့အရာတွေအားလုံးကိုဒါဝိဒ်ပြန်လဲရရှိခဲ့တယ် Mission impossible မဖြစ်နိုင်တဲ့အရာတစ်ခုဟာ accomplish ရသွားတယ်တကယ်တော့ဇီကလမျိုးဟာဒါဝိဒ်အတွက်နောက်ဆုံးစာမေးပွဲတစ်ခုပါပဲအကြောင်းကတော့အဲ့ဒီအခန်းပြီးသွားတဲ့အခါမှာရှောလုနဲ့ယောနသန်ဟာတိုက်ပွဲမှာကျသွားတဲ့အတွက်ယေရုရှလင်မှာဘုရင်မရှိတော့ Long awaited king ဒါဝိဒ်ကိုနှစ်ပေါင်းများစွာစောင့်နေတဲ့လူတွေရှိတယ်နီးရဓာကြောက်ရတဲ့အတွက်ကြောင့်ရှောလုကိုဝန်ခံနေပေမဲ့အားလုံးရဲ့နှလုံးသားဟာဒါဝိဒ်စီမှာနှလုံးသားတွေအားလုံးကဒါဝိဒ်စီမှာIt's time to go back. It's time to be a king. ဘယင်ဖြစ်ဖို့အချိန်ပါပဲ
တည်ရဘဝတက်တာမှာလုံကျွမ်းသွားတဲ့အရာတွေအတွက်သိပ်ပြီးတော့မှတော့မနာချင်ပါနဲ့တင်းကိုစွန့်သွားတဲ့သူတွေပျောက်ဆုံးသွားတဲ့အရာတွေဒီအရာတွေဟာတင်းဘဝမှာမလိုအပ်ဘူးလို့နားလည်လဲပါအကြောင်းကတော့ဇီးကလက်မျိုးဟာဒါဝိအတွက်နောက်ထပ်မလိုအပ်တော့ဘူးအကြောင်းကတော့ဒီထက်ပိုကောင်းတဲ့ယေရုရှလင်ဤသေလနိုင်ငံတော်ကြီးဟာသူ့ကိုစောင့်ကြုံနေတယ်အကေးသာဇီးကလက်မျိုးရှိနေရင်သူတို့ကိုကိုကိုရဲ့အိမ်အိုအိမ်ဟောင်းလေးကိုတန်ရုံးစင်တွေ့တာနေအောင်ပါပဲယေရုရှလင်ကိုပြတ်သွားဖို့အတွက်အနှောင်အဖွဲလေးဖြစ်သွားနေတယ်။နောက်သင်ဘဝမှာလုံချွမ်းသွားတဲ့အရာတွေ၊သင်ကိုသစ္စာဖောက်သွားတဲ့သူတွေ၊ဖောင်းရှုံးသွားတဲ့အရာတွေအဲ့ဒီအရာတွေဟာသင်ဘဝမှာမလိုအပ်တော့ဘူးလို့မှတ်ပါ။ဒီအရာတွေဟာမကြခင်မှာသင်နန်းတရမယ်အခြေဖြစ်ပါလေ။အရှက်မောပါလေ။ဒါပေမဲ့ဘယ်တော့မှစိတ်သက်မချလိုက်ပါနဲ့။တဲ့အရှုံးမပေးသေး၍တင်းမရှုံးသေးပါဘူးတကယ်တော့အကြီးမားဆုံးသောတိုက်ပွဲဟာအပြင်းမရှိဘူးတင်းရဲ့စိတ်ထဲမှာပဲရှိတယ် The battle in your mind ဒါလို့ကျွန်တော်အားပေးတဲ့တခြင်းလေးတစ်ပုဒ်အပြင်ဆက်လိုက်ပြီးတော့မှခွန်အားယူအောင်เนาะကျွန်တော်နှုတ်ကပတ်တော်ဝင်ကားတဲ့အခါအခါတိုင်းမှာတခြင်းအပြင်ပါဝင်ကူညီပေးတဲ့ကျွန်တော်ရဲ့ညီငယ်လေးစောမကုကိုပါရောအုံချုံเนาะဆက်ထားတဲ့တခြင်းလေးတွေအပြင်ဘုရားကိုချီးမွမ်းပါတယ်သူရဲ့ဒုတိယ album တွေကပါတဲ့တချီခုနှစ်ပုတ်ထဲကအညံ့ဆုံးတချင်းလေးတစ်ပုတ်အပြည့်သူချီးမွမ်းမှာဖြစ်ပါတယ်။ကျန်တဲ့၆ပုတ်လေးရှိပါသေးတယ်။တချင်းခွေလေးလည်းပါလာပါတယ်။ကျွန်တော်ကားထဲမှာလည်းဖွင့်လို့ရတယ်။အင်မတန်မှကောင်းပါတယ်။ဆိုတော့ကျွန်တော်တို့လူချင်းလို့ရှင်လည်းပဲပြီးတဲ့ကမှာအပြည့်လို့ရပါတယ်နော်။မမောပါဘူးဆိုတော့တချင်းလေးအပြည့်ဆက်လက်ပြီးတော့မှခွန်အားယူအောင်။ဆရာပြောတယ်လို့ပါပဲ။ရေဆိုင်အပေးချစ်တဲ့သူဆရှင်လေးအပြင်ပေါ့နော်အပေးရင်လည်းဂျီမန်ရင်လည်းအပေးခွန်ပေးချင်ပါတယ်တဲ့ညောင်းလင်းစင်းတွေကျင်းနေရှောင်းလမ်းမဲ့လမ်းလေးOh, my darling, don't worry. The calling bell just rang. Don't you dream of it? Don't dream of the sunlight. I'm running to go. Just say I dream 'cause it's okay. Don't show your mouth wide. Who did it wrong?Don't want samba just I thought got to come ya swa Yolin zin ri de ne The king be ko am ya Sin twi pai ga Jong ji ko sa shwe lwin ye ne Mo ba bu Jong ji a twin khin nen se Say I feel you It's in our people and Jadu Go Shinama Go Shinama Thousand Nation Go Hot Tessa Since I have been cheated Shall I be lonely? Oh, my darling, don't worry. The calling bell just rang. Don't you dream of it? Don't dream of the sunlight. I'm running to go. Just I dream 'cause it's okay. Don't show your mouth wide.Din is red now. Long to answer, just I thought God don't come now. Darling, din is din is. The king be called now. Sing to a biker, Jonesy goes out, shining.
နေဟေမိဟာကျွရှင်တဲ့ကနေပြီးတော့ယေရုရှလင်ကိုပြန်လာတဲ့အခါမှာမြို့ယိုးဟာမိလောင်ပြီးတော့မှမြို့တတိုင်းနေအားလုံးပျက်စီးနေပြီ။အင်မတန်မှစိတ်သက်ကြစရာကောင်းတဲ့အခြေအနေပါ။ပို့ထိုးတာကယေရုရှလင်မြို့ထဲမှာရှိတဲ့မြို့သားတွေရဲ့စိတ်သက်ကပို့ထိုးတခါတည်းမှာနိုင်ငံတော်ကိုတီထောင်ရတာတဲ့နိုင်ငံသားတွေကိုပြန်လဲပြုစုပေးရတာကပိုခက်တယ်။အဲ့ဒီအပြင်ပင်ပပယောကရန်သူတွေလည်းရှိပြန်ရော။ကြည့်လိုက်ရင်မြင်ကွင်းကြီးကဘာတခုမှအားရစရာမရှိဘူး။သူဒီလိုပြောလို့ရတယ်။ဒါကတော့ယေရုရှလင်မြို့ရဲ့မိကုန်းပဲ။အရင်အလုံးပြီးဆုံးသွားပြီ။ငါမှတာဝန်မရှိဘူး။ကံကလှုပ်လို့ဖြစ်တာမှမဟုတ်တာလို့သူပြောလို့ရတယ်။သူတော်ဝင်သူချေပါတယ်။ဒါပေမဲ့နေဟမိယအဲ့လိုမတွေးခင်။ဘုရားသခင်ရဲ့လူမျိုးတော်ဟာငါလူမျိုးပဲ။ဘုရားသခင်ရဲ့နိုင်ငံတော်ဟာငါရဲ့နိုင်ငံတော်ပဲ။ဘုရားသခင်ရဲ့မြို့တော်ဟာငါရဲ့မြို့တော်ပဲ။အဲ့ဒီအချိန်မှာပြန်လဲရယူဖို့အတွက်နေဟမိဆုံးမြတ်ချာရည်သူဘာလို့လဲများစွာသောငိုကြွေးခြင်းအစာရှောင်ဆုတောင်းခြင်းနဲ့ပြတ်ဆုံးသွားမယ့်အမှုတော်တစ်ခုပျက်စီးသွားမယ့်မြို့တော်ကြီးကိုပြန်လဲရယူဖို့ဆုံးမြတ်ချက်တစ်ခုကိုသူချာခဲ့အဲ့ဒါကိုဘုရားသခင်ကြိုက်တယ်ဒီနေ့ပျက်စီးနေတဲ့အရာတွေပျက်ဆုံးနေတဲ့အရာတွေပျက်စီးခရရတဲ့အရာတွေကိုသင်တွေ့တဲ့အခါမှာငါနဲ့မဆိုင်ဘူးလို့သင်ကြော်မသွားပါနဲ့။ဒါငါအလုပ်မှမဟုတ်တာ။ဒါငါလုပ်ခဲ့တာမှမဟုတ်တာလို့မတွေးပါနဲ့။စိန်ခေါ်မှုတွေအလုံးမှာဆုလက်တွေရှိတယ်။ကြီးမားတဲ့အခက်အခဲတွေဟာကြီးကျယ်တဲ့ခေါင်းဆောင်တွေကိုဝတ်ထုတ်ပေးတယ်။နေဟမိဟာ52ရက်ထဲနဲ့ယေရုရှလင်မြို့ကြီးကိုပြန်လည်တည်ဆောက်ခဲ့တယ်။ဟာလေလုယာ။Less than 2 months. ဒီနေ့လိုမျိုးကာလမှာတော့မှတချို့သောတိုက်တွေ3-5နှစ်မပြီးဘူး။ဘလို့တိုးတက်နေတဲ့ကာလမှာကြံ့ကြံ့မှုတွေရှိတယ်။ဖိနှွှဲမှုတွေရှိတယ်။နှောင့်နှေးမှုတွေရှိတယ်။အဲ့ဒီခေတ်ကဘာမှဝင်းချီဇက်တွေကရိန်းတွေမရှိဘူး။ဒါပေမဲ့ယန်သူပတ်လေဝိုင်းတဲ့ယေရုရှလင်မြို့ကြီးကို52ရက်ထဲနဲ့နေဟမိပြန်လည်တည်ဆောက်နိုင်ခဲ့တယ်။ဟုတ်တယ်ရတယ်ပြန်လေတိဆောက်ချေခံရတဲ့ယေရုရှလင်မြို့ယိုဟာအရင်မြို့ယိုတဲ့ပို့ပြီးတော့မှခိုင်မာတယ် great wall ပို့ပြီးတော့မှလည်းကောင်းတယ်ပို့ပြီးတော့မှမြင့်ပါတယ်ငယ်ငယ်တော့ကကျတို့တွေအင်မတန်မှသစ်ပင်တက်တာဝါသနာပါတယ်တနေ့တော့ကျွန်တော်နဲ့အတူမိတ်ဆွေတယောက်တငယ်ချင်းမို့သစ်ပင်ပေါ်မှာဆော်ရင်းပြူရင်းနဲ့သူပြုတ်ကျသွားတယ်အဲ့ဒီခါမှသူ့ရဲ့လက်ကျိုးသွားပါတယ်သွင်းသွင်းကျိုးသွားတာဆေးဥမှုပို့တဲ့အခါမှာအဲ့ဒီကျိုးတဲ့လက်ကိုပြန်ပြီးတော့မှဆင်ရတာနော်တလခွေ45ရက်လောက်ကြာပါတယ်နှချင်မှုတော့ရှိပါတယ်ဒါပေမဲ့နောက်ပိုင်းမှာတွေ့ရလဲဆိုတော့အဲ့ဒီကျိုးသွားတဲ့လက်ဟာမကျိုးတဲ့လက်တည်းပို့ပြီးတော့မှကောင်းတယ်ပို့ပြီးတော့မှတံပါတယ်ဆိုတော့တွေ့ရတယ်တခါတည်းမှာကျိုးသွားတဲ့အိမ်တော်ရေးတွေပြက်သွားတဲ့စီးပွားတွေဆုံးရှုံးသွားတဲ့အရာတွေတဲ့ဘုရားသခင်ပြန်လဲဆက်ပေးမယ့်အရာတွေကပို့ပြီးတော့သာမာတယ်ဟာလေလုယာ
ပို့ပြီးတော့မှကောင်းနေဆိုတော့နားလေရတယ်ဒါပေမဲ့နောက်ထပ်လက်တစ်ဖက်ကိုတော့မချိုးဖို့တော့လိုလိမ့်မယ်ဟာနဟာမွေးလာကလေးကကလေးမရနိုင်တဲ့အမျိုးသမီးတယောက်ပါသူဘလို့မှကလေးမမွေးနိုင်ဘူးတဟာအမှန်တရားတစ်ခုပဲယေသူကပြောမယ်သင်ဟာဘယ်တော့မှယာဒူးတိုးမဲ့လူမဟုတ်ဘူးသင်ဟာဘယ်တော့မှအိမ်တောင်ကျမဲ့လူမျိုးမဟုတ်ဘူးမင်းတို့ဘယ်တော့မှကလေးမရနိုင်ဘူးမင်းတို့ဘယ်တော့မှအိုးပိုင်အိမ်ပိုင်နဲ့မနေနိုင်ဘူးအဲ့ဒီချီနှောင်ချင်းကနေမင်းတို့ဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူးမင်းဘယ်တော့မှတက်မြောက်မှာမဟုတ်ဘူးမင်းဘယ်တော့မှအောင်မြင်မှာမဟုတ်ဘူးလို့ပြောမှာပဲကြည့်လေဒါဟာအမှန်တရားပဲဒါပေမဲ့ဟာနာဟာအဲ့ဒီအမှန်တရားကို तू မလက်မခံခဲ့ဘူးအကြောင်းကတော့ तू မမှာအမှန်တရားတွေပူကြီးမာတဲ့တမန်တရားရှိတယ်ဟာလေလုယာအမှန်တရားမှာအမှားတရားမကပါတတ်တယ်။တမာတရားကတော့တမာပေါင်းတရားတွေမကပို့ပြီးသာပါတယ်။အကြောင်းကတော့တမာတရားဟာအရှင်ယေရှုပဲ။ဘုရားခင်ကငါတို့ကိုပြောခဲ့တယ်။ငါတို့ဟာမွေးဖွားရမယ့်တာဝန်နဲ့ကောင်းကြီးရှိတယ်။အချင်းတို့များပြားစွာမွေးဖွားကြလို့လို့ပြောတဲ့အခါမှာငါတို့ကိုပြောထားတာ။အဲ့ဒီဂရိတော်ကိုဆွဲကိုင်ဣလကနာကပြောတယ်ဟာနာယေပကတိအဖြစ်မှန်ကိုလက်ခံလိုက်ပါတော့စိတ်လျှော့လိုက်ပါတော့နေပေါ်ပင်မနေမယ်ပြည့်စုံမှုတွေရှိနေမယ်တချို့သောသူတွေသင်ကိုလာပြီးတော့မှခွန်အားပေးမယ်သင်ကိုမောလို့မဟုတ်သင်ကိုချစ်လို့စိတ်လျှော့လိုက်ပါမျိုးလင်းချင်းတွေမထားပါနဲ့တော့ပေါ်ပေါ်ပဲနေလိုက်ပါ let it go ဒါပေမဲ့သင်ကိုကလေးကျွန်တော်အားပေးခြင်းတဲ့စကားကတော့ neverLet it go. Nothing left. Bama machembe me, you stay have Jesus. E amugo lu matana be me, piyadke matana na ma mahouta. Chinoroma apshi me shibu me, piyadke ma apshi re miyaji ye. Chinoroma nila me shibu me, piyadke ma nila mo tatan shire. Hallelujah. God will make a way where there seems to be no way.ဟာနာဟာကလေးကိုရယူဖို့ဆုံးပြချက်ချလိုက်တယ်။ဘာနဲ့သူယူလဲ။လူနီးလူညံနဲ့တော့သူမယူခဲ့ပါဘူး။နော်။ဂျိုဒီယာသွားပြီးတော့မှသူမယူခဲ့ပါဘူး။ဘာကောင်းမှသွားမယူပါဘူး။မျက်ရည်များစွာကျပြီးတော့မှနှလုံးကိုသွန်ပြီးတော့မှဘုရားသခင်ရှေ့မှာပြန်လည်ရယူဖို့အတွက်သူဆုံးပြချက်ချခဲ့တယ်။ပြန်ယူဖို့အသင်ကိုကျွန်တော်ပြောတဲ့အခါမှာယုံနေကက်တီမှာယူဖို့ပြောတာမှမဟုတ်တာရှင့်နေနေပြန်ယူဖို့ပြောတာမှမဟုတ်တာလက်နဲ့အင်အားဓနအင်အားနဲ့ပြန်ယူဖို့ကျွန်တော်ပြောနေတာမှမဟုတ်တာဆွတ်တောင်းခြင်းကြေကွဲကျိုးပဲ့ခြင်းနောင်တရခြင်းနဲ့ပြန်လဲရယူဖို့ဘုရားသခင်အလိုတော်ရှိတယ်အဲ့ဒီခါမှာဟာနာကိုဘုရားသခင်သားပြန်ပေးပါတယ်ဟာလေလုယာရယူသားမဟုတ်ဘူးစူပါသားတခင်မှာတယောက်ပဲပေါ်ထွန်းတဲ့ပုဂ္ဂိုလ်မျိုးကိုဟာနာကိုဖျားသခင်ပြန်လဲပေးခဲ့တယ်သူကတော့ the great prophet samuel ပရောဖက်ကြီးရှမွေလလူမျိုးပုဂ္ဂိုလ်ကိုဖျားသခင်ပေးခဲ့တယ်မရဘူးလို့မထင်ပါနဲ့လူထင်သည့်အတိုင်းဖြစ်တယ်လို့ကျမ်းစာကပြောတယ် as you think in your mind so did he so you will be ဒီနေ့ဒီအိမ်မက်တွေကိုဘယ်တော့မှအရှုံးမခံပါနဲ့ဘုရားသခင်တတ်နိုင်တယ်ဘုရားသခင်တတ်နိုင်တယ်အချင်းတွေမကောင်းပေမဲ့ဘုရားသခင်ကတော့ကောင်းတယ်ဆရာဝန်တွေကပြောမယ်ဒါကတော့ကျင်းသေးသွားပြီဒါကတော့ cancer stage 4 နောက်ဆုံးအဆင်းရောင်နေ hopeless ညာရင်3လကြာရင်6လခင်ဗျားကြောက်ကတ်ကတော့ပျက်စီးသွားပြီဒီတသက်တော့ပြန်လဲကောင်းเสียအကြောင်းမရှိတော့အမျိုးမျိုးပြောလာမယ်ဘလို့မှပြန်လဲမကောင်းနိုင်တော့ဘူးဘလို့ပဲပြောပြောသင်နားလေဘုက final word နောက်ဆုံးသောစကားဟာဖျားသခင်စီမှာဝင်ရှိတယ်ဖျားသခင်တယောက်ပဲပြောပိုင်တယ်ဆရာဝန်တွေမပြောနိုင်ပညာရှင်တွေမပြောနိုင်မိုးလေဝသပညာရှင်တွေမပြောနိုင်နောက်ဆုံးသော final word ဟာအရှင်ရှုရဲ့နှုတ်တော်မှာဝင်ရှိတယ်တင်နာလေဘုကအရှင်ယေရှုကပြီးပြီလို့မပြောမချင်းမပြီးသေးဘူး။ဟေဇကိဟာသူ့ရဲ့အဘဒါဝိဒ်လိုပဲအင်မတန်မှ
ဖះကိုချစ်တဲ့သာသနာမှာစိတ်အားကြီးတဲ့ဘုရင်တယောက်ပါသူမှာသာသနာယူပါရုံနေရှိတယ်ကြီးမားတဲ့စီမံကိန်းနေရှိတယ်နော်ဦးတော်အတင်းတော်ရဲ့ဆရာကြီးဦးတိုးတိုးလိုပဲညံချီတယ်ယူပါရုံချီတယ်ဒါပေမဲ့တနေ့တော့မမျော်လင့်မဲနဲ့ uninvited guest ပုဂ္ဂိုလ်တယောက်ရောက်လာတယ်တတော်ဆောင်နေတားချေမရလဲဘဒုမှလည်းတားလို့ရမယ်လူမျိုးမဟုတ်ဘူးဘဒုမျက်နာမှလည်းကြည့်တဲ့လူမျိုးမဟုတ်ဒိုးထိုးအိုးပေါက်ပြောတတ်တဲ့လူမျိုးဟေရှာယပြောဖက်သူ့မျက်နာကိုတဲ့တဲ့ကြည့်ပြီးတော့မှမင်းကြီးအသက်မရှင်ဆက်ဆက်သေးရမယ်အိမ်မှုကိုစီစဉ်တော့အင်ထရိုမရှိဘူးလက်ထပ်သွားတယ်အပေါ်လည်းသူမပြောနော်ဒါရီယာစစ်မှန်တဲ့ပရောဖက်တွေပါဒီနေ့ကတော့ပရောဖက်တွေငပြောဖက်တွေရွှေရှက်တွေခတ်နေတယ်ဆိုတော့ဟေရှာယလာပြောပြီးရင်ပြီးရောပေါ့တာမန်လူလာပြောသွားတာမှမဟုတ်တာလှုပ်ရှားရှိတာလှုပ်တော့ပေါ့ရက်တောင်လေးတွေရိုက်တော့ကန်းတော့ခေါင်းလေးတွေကြုံမှားထားပေါ့အိမ်မှုကိုစီစဉ်လို့ပရောဖက်ကပြောပြီးပြီပြောချင်တာကဟေဇကိဟာဘုရားသခင်ရဲ့အမှုတော်ကိုဦးစားပေးတဲ့လူမျိုးပါတချို့ကတော့ပြောတယ် family first ministry second ဒါပေမဲ့ဟေဇကိတို့ဟာ ministry first ပုဂ္ဂိုလ်မျိုးတွေနော်အမှုတော်ကိုပဲဦးစားပေးတာဒါမလို့အိမ်မှုကိုစီစဉ်ဖို့တဲ့ prophet ဟေရှာယကလာပြောတယ်အဓိကမှာဟေဇကိချက်ချင်းသူပါလုပ်ခဲ့တယ်တယ်လည်းနားလည်ပါတယ်ဘင်းဆိုတော့အာနာရှိတယ်အာနာရှိရင်အကုန်ရှိတယ်နာမည်ကြီးတဲ့ဆေးဆရာတွေတမားတော်အကျော်မော်တွေရှိမှာပဲအားရတဲ့အလုံးကိုသူကြောခန်းလိုက်တယ်နန်းတော်ကြီးကိုသူကြောခန်းလိုက်တယ်သူ့ရဲ့ရာဇပလင်ကိုသူကြောခန်းပြီးတော့မှထယံကိုသူမျက်နာမူလိုက်တယ်သင်ရဲ့ဘဝမှာလည်းပဲကြောခန်းရမယ့်အချိန်ကာလတွေရှိပါတယ်ပြင်အားခိုးတဲ့အရာတွေတောင်ယိုးတွေကြီးကျယ်ခန္ဓာတွေပုဂ္ဂိုလ်တွေညာပညာချီးမားတဲ့သူတွေအားလုံးကိုကြောခံပြီးတော့မှဘုရားသခင်စီကိုပြန်လှည့်လာဖို့လိုအပ်ပါတယ်။မျက်ရည်များစွာကျပြီးတော့မှဆုတောင်းတဲ့အခါမှာဟေရှာယကနန်းတော်တိုင်းအပြင်ကိုတော့မရောက်သေးဘူးချက်ချင်းနှုတ်ကပတ်တော်ရောက်လာပြန်လှည့်ဟေဇကိကိုတော့ပြောပါ။မင်းရဲ့မျက်ရည်နဲ့မင်းရဲ့ပထနာကိုငါကြားတယ်မင်းကိုနောက်ထပ်15နှစ်ငါအသက်ရှင်ခွင့်ပေးမယ်ဟာလေလုယာတတန်တူပေးတာ3 4 5နှစ်မှမဟုတ်တာမေဆွေ15နှစ်တတန်တူပေးတယ်နေနေနောနောကာလမှမဟုတ်တာဒီနေ့ဆုံးရှုံးသွားမဲ့အသက်ကိုဟေဇကိရအောင်ပြန်ယူတယ်ဆိုတော့တွေ့ရတယ်2008မှာလည်းပဲနာကစ်နဲ့အတူကျွန်တော်ရဲ့ ministry တစ်ခုလုံးငါကွယ်ပြောက်သွားတယ်မုံနေကြမဟုတ်ဘူးအာနာကြောင့်တွန်းချခံရတယ်ဖေထုတ်ခံရတယ်အနိုင်ကျင့်ခံရတယ်ဘူချခံရတယ်အဲ့ဒီမှာဘာမှမချမ်းတော့ကိုဆုံးရှုံးတာတဲ့အမှုတော်များဆုံးရှုံးသွားမှာကိုကျွန်တော်အင်မတန်မှနှမျောတယ်ဘာမှတကယ်ပဲမချမ်းတော့ပါဘူး nothing left all is lost ကိုမမားပဲနဲ့အပြည့်မရှိပဲနဲ့ဖေရှားခံရဒါမဲ့ကျွန်တော်ဆုံးမချက်တစ်ခုချလိုက်တယ် I will take it back ရှင်ရှုဟာပြန်လဲရယူခြင်းမှာဆရာတော်စုပါ I have authority to take it back သူပါပြောလဲ you still have the right to take it back ပြန်လဲရယူဖို့အတွက်သင်မှာအခွင့်အရေးရှိတယ်အိမ်နောက်ဖေးမိဖို့ချောင်းလေးမှာညာပေါင်းများဆိုတော့ဆူတောင်းနေတယ်ဒီနေ့ပျောက်ဆုံးသွားတဲ့အရာတွေစာရင်ခိုးယူသွားတဲ့အရာတွေအားလုံးဘုရားသခင်ပြန်ပေးတယ်ညာပေါင်းများစွာသောအမှုတော်ဆောင်တွေအေဂလိဆရာလေးနဲ့ပြန်လဲလက်တော်ကိုပြန်ပေးတယ်မင်းတို့စီကိုပြန်ပေးတယ်ဘုရားသခင်ရဲ့အမှုတော်မြတ်ထဲမှာပြန်လဲပါဝင်ခွင့်ဘုရားသခင်ပြန်လဲပေးခဲ့တယ်ရှေဆုံဟာသူ့ရဲ့တဘဝလုံးကိုဖြုံတီးခဲ့တယ်တကယ်တော့သူဟာရာဇဝင်မှာတယောက်တည်းရှိတဲ့ပုဂ္ဂိုလ်ပါသူရတဲ့ဘိသိက်နဲ့ခွန်အားမျိုးကိုဘယ်လိုလူကမှမရဘူးဘူးအဲ့ဒါကတော့ super power လောကမှာတကယ်ရှိခဲ့တဲ့ super hero superman တယောက်ပဲဟာကီယူလီဆိုတာအပြင်းမရှိဘူးရှန်ဆုံကတကယ်ရှိတယ်
ဒါပေမဲ့ရှမ်းဆောင်ဟာသူ့ရဲ့တပွားလုံးကိုဖလေးပွားတရားလိုအသက်ရှင်ခဲ့တယ်။တာဝန်မချေဘူး။ဖြုတ်တီးခဲ့တယ်။နောက်ဆုံးတော့သူ့ရဲ့လှုပ်ရွက်ချက်ကိုသူကိုယ်တိုင်ပြန်ဖော်ပြီးတော့မှသူ့ကိုယ်သူဒုက္ခပြန်ပေးခဲ့တယ်။သဘင်အဖြစ်ခံရတယ်။ဘိသိက်ဆုံးရှုံးသွားတယ်။ခွန်အားတွေအလုံးဆုံးရှုံးသွားတယ်။မြလုံးအဖောက်ခံရတဲ့သေကောင်ပေါင်းနဲ့အယက်ခံရတယ်။နောက်ဆုံးတော့ရှန်စုံကိုတရိစ္ဆာန်တကောင်လုံးဆွဲပြီးတော့မှဘိုလ်ရှုပွဲမှာကြည်ဖို့လှောင်ပြောင်ဖို့အတွက်ဆွဲခေါ်လာတယ်။တင်းနားလေဖို့ကအဲ့ဒီအချိန်မှာရှန်စုံမှာခွန်အားမရှိတော့ဘူး။သူကတာမန်လူဖြစ်တဲ့အပြင်တာမန်လူတယောက်ရဲ့ခွန်အားတဲ့ပိုးနည်းသွားပြီ။သူ့မှာ dehydrate ဖြစ်နေပြီ။ bleeding နေဖြစ်နေပြီ။သူသေဖို့အတွက်နာရီပိုင်းစက္ကန့်ပိုင်းပဲကျန်တော့တယ်။အကြောင်းကတော့သူ့ရဲ့တကောလုံးမှာကောင်းတဲ့အရာတစ်ခုမှမရှိတော့ဘူး။အဆုတ်တွေကွာသွားပြီအထဲမှာပျက်စီးသွားပြီအရိုးတွေအကုန်ကျိုးသွားပြီဒါပေမဲ့သိကောင်းတဲ့အချက်လေးတစ်ချက်ရှိတယ်အဲ့ဒီအချိန်မှာရှင်းဆုံးနောင်တရလာတယ်လူတွေကနောက်ကျသွားပြီလို့ပြောမယ်ဒါပေမဲ့သင်ဆုတောင်းရလို့ never too late to pray နောက်ဆုံးအချိန်မှာရှင်းဆုံးဆုတောင်းပါတယ်ဘုရားသခင်ဒီတစ်ချိန်ဒီတစ်ချိန်မဲ့ကျွန်တော်ကိုအခွင့်ပေးပါတပွားလုံးကျွန်တော်တာဝန်မချေပြုံခဲ့ဘူးဖခင်ပေးတာဝန်နဲ့ကျွန်တော်ပြက်ကွက်ခဲ့တယ်ဒီတစ်ချိန်တော့ကျွန်တော်ကို last chance final chance နဲ့ကျွန်တော်ကိုပေးပါသူဘာမှမပြောပါဘူးအရှင်လိုဘွားမျိုးလေးသူပြန်မတောင်းပါဘူးနောက်ဆုံးတစ်ချိန်မဲ့ကျွန်တော်လှုပ်ရှားရတော့အခွင့် the last move နောက်ဆုံးတစ်ချိန်ကျွန်တော်ကိုလှုပ်ရှား권ပေးပါအိမ်မှာမှကြီးမားတဲ့ဇေယျကြီးရဲ့ပင်မ main pillar ထောက်တဲ့ကုကြားထဲမှာသူ့ကိုနေရာချခိုင်းပြီးတော့မှသူ့ရဲ့လက်နှစ်ဖက်ကိုသူဆန့်ထုတ်လိုက်ပါတယ်။တမချန်းစကားပါပြောလေ။ချန်းဆုံးကအသက်ရှင်စဉ်အခါမှာတတ်ခဲ့တာထဲသေစဉ်အခါမှာသာဝိများသောယန္တူတွေကိုသုတ်တင်နိုင်ခဲ့တဲ့ဟာလေလုယ။ယောက်ျားမိန်းမ3000နဲ့ဖိလိတိမင်းကြီး5ပါးကိုနောက်ဆုံးမှသူသုတ်တင်နိုင်ခဲ့တယ်။အရာအလုံးကိုသူပြန်လဲရယူနိုင်ခဲ့တယ်ဖြုတ်တီးခဲ့တဲ့အရာတွေရန်သူလူယူသွားတဲ့အရာတွေသူမိုက်မဲမှုတွေဆုံးရှုံးမှုတွေအလုံးကို final last second မှာသူရယူပြီးတော့မှနောက်ဆုံးအောင်မြင်ခြင်းနဲ့လောကကတည်း departure သူပြန်လဲထွက်ခေါ်သွားပါတယ်ဒီနေ့သင်နောက်မချသေးပါဘင်းဘဝမှာဆုံးရှုံးသွားတဲ့အရာတွေရှိမေးတချို့ကတော့အချီးရေးမှာဆုံးရှုံးသွားတချို့ကတော့အိမ်တော်ရေးမှာဆုံးရှုံးခဲ့တယ်တချို့ကစီးပွားပြတ်သွားဘူးတယ်တချို့လည်းပဲစိတ်တွေပြတ်တယ်တချို့လည်းပဲခန္ဓာကိုယ်ပျက်စီးတယ်အများဆုံးအားဖြင့်ကတော့ကျွန်တော်ကအခြေအနေဆုံးရှုံးတချို့ကမှတ်ဉာဏ်နဲ့ဆုံးရှုံးနေထားလိုက်ပါတော့ငါတို့အသက်ကြီးပြီအဲ့ဒီလိုမျိုးသဘောမထားပါနဲ့ You have the right to take it back ပြန်လဲရယူဖို့အတွက်တင်းမှာအခွင့်အရေးရှိနေတော့မှာတင်းအရှုံးမပေးသေး၍တင်းမရှုံးသေးပါဘူးနောက်ဆုံးတော့စကားဟာအရှင်ရှုရဲ့နှုတ်မှာပဲရှိတယ်အဲ့ဒီအရှင်ယေရှုဟာပြန်လဲရယူစင်တဲ့တော့အရှင်ဖြစ်တယ်အားလုံးရဲ့အပေါ်မှာအရှင်ယေရှုရဲ့ကျေးဇူးတော်နဲ့ညီသက်ချင်းရှိပါစေအဖဖရားသခင်ကြားနိုင်ရသောနှုတ်ကပတ်တော်အဖြစ်ကဲတင်ခြင်းကိုးကွယ်ခြင်းကြီးထွားခြင်းဖြစ်စေခြင်းကတောင်းပန်ကျေးဇူးသမားတို့တဲ့အလွန်ထူးခြားစွာပြုတော်မူသောအရှင်ယေရှုနာမ၌စက္ကဲအနံဆုတောင်းပတနာပြုပါ၏အာမင်